မြစီမပြည်သက်များအားလုံးပဲမင်္ဂလာပါရှင်ကျမကတော့မှပါဝီကန်နျူးစ်ရောင်းအပ်တပတ်အတွင်းသတင်းအစီအစဉ်ကနေကြိုဆိုပါတယ်ဒီအစီအစဉ်မှာပြီးခဲ့တဲ့သတင်းတပတ်အတွင်းမြစီမကထုတ်လွှင့်ခဲ့တဲ့သတင်းတွေထဲကစိတ်ဝင်စားဖွယ်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်ထုတ်လွှင့်ပေးဖို့ရှိပါတယ်ကျမနေတူမွှေရွှေကြီးနဲ့ကိုနွေဦးမောင်တို့ကပေါင်းဝင်တင်ဆက်ပေးမှာပဲဖြစ်ပါ
ုရှိမရှိလာမယ့် match နောက်အတွင်းသုံးသက်တဲ့သတင်းကိုအရင်ဆုံးတင်ဆက်ပေးမှာပါ။လုံခြုံရေးကောင်စီရဲ့မြမအရေးဆုံးဖြတ်ချက်တွေကိုစစ်ကောင်စီကလိုက်နာမှုရှိမရှိသုံးသက်မဲ့ဆွေးနွေးပွဲတစ်ရက်ကိုကုလသမဂ္ဂမှလာမယ့် match လအတွင်းပြုလုပ်သွားဖို့ရှိတယ်လို့ကုလသမဂ္ဂဆိုင်ရာမြမတမ်းမကြီးဦးကျော်မိုးထွန်းကပြောပါတယ်။အမေရိကန်ပြည်ထောင်စုဝါရှင်တန် DC မြို့မှာမနေ့ကပြုလုပ်ခဲ့တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG နိုင်ငံသားရေးဌာနရုံးခန့်ဖွင့်ပွဲအပြီးသတင်းစာရှင်းလင်းပွဲမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။မြမအရေးနဲ့ပတ်သက်ပြီးကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြမနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်နော်လင်းဟေဇာကလာမယ့် match လ15ရက်နေ့နောက်ဆုံးထားပြီးကုလသမဂ္ဂလုံခြုံရေးကောင်စီကိုအစီရင်ခံစာပေးပို့ရမှာဖြစ်ပြီးယင်းအစီရင်ခံစာအပေါ်အများကြားနာနိုင်မဲ့တကားဖွင့်ဆွေးနွေးပွဲတစ်ရက်ဖြစ်အောင်လှုပ်ဆောင်နေတယ်လို့ဥကြုံမိုးထွန်းကပြောပါရယ်ဒီဆွေးနွေးပွဲဟာတကားပိတ်ဆွေးနွေးပွဲဖြစ်မလားအများကြားနာနိုင်မဲ့တကားဖွင့်ဆွေးနွေးပွဲဖြစ်မလားဆိုတာကိုတော့မသိသေးဘူးလို့ဥကြုံမိုးထွန်းကပြောပါရယ်လက်ရှိမှာမြမအရေးနဲ့ပတ်သက်ပြီးကုလသမဂ္ဂလုံခြုံရေးကောင်စီကပြီးခဲ့တဲ့နှစ်ဒီဇင်ဘာလ22ရက်နေ့ကမြမမအကြမ်းဖက်တိုက်ခိုက်မှုတွေကိုချက်ချင်းရပ်ဖို့နဲ့ဒေါက်ဆတ်စုကြည်အပါအဝင်ဖန်ဆီးထားတဲ့နိုင်ငံရေးအကျဉ်းသားတွေအားလုံးကိုပြန်လွှတ်ပေးဖို့ဗြိတိန်နိုင်ငံကတင်သွင်းတဲ့မြမအရေးဆုံးဖြတ်ချက်ဥပဒေမူကြမ်းကိုကုလသမဂ္ဂလုံခြုံရေးကောင်စီကမဲခွဲအတည်ပြုလိုက်တာဖြစ်ပါတယ်။ဒါပေမဲ့စစ်ကောင်စီဘက်ကလိုက်နာဆောင်ရွက်ခြင်းမရှိဘဲအကြမ်းဖက်မှုတွေဆက်ကျူးလွန်နေတယ်လို့မြမအရေးလှုပ်ရှားသူတွေကထောက်ပြနေကြပါတယ်။ယင်းဆုံးဖြတ်ချက်ကကုလလုံခြုံရေးကောင်စီအနေနဲ့နှစ်ပေါင်း80ကျော်အတွင်းမြမအရေးနဲ့ပတ်သက်ပြီးပထမဆုံးအကြိမ်ဖြစ်ဆုံးဖြတ်ချက်ချလိုက်တာဖြစ်ပြီးလုံခြုံရေးကောင်စီအဖွဲ့ဝင်15နိုင်ငံကမဲခွဲဆုံးဖြတ်ခဲ့ခြင်းဖြစ်ကမဲခွဲဆုံးဖြတ်ရာမှာတရုတ်ရုရှားနဲ့အိန္ဒိယသုံးနိုင်ငံတို့ကမဲမပေးဘဲနေခဲ့ပေမဲ့လည်းကျန်အဖွဲ့ဝင်12နိုင်ငံကထောက်ခံမဲပေးခဲ့တာဖြစ်ပါတယ်။အဆိုပါကုလသမဂ္ဂလုံခြုံရေးကောင်စီရဲ့မြမအရေးမဲခွဲဆုံးဖြတ်ချက်အပေါ်စစ်ကောင်စီရဲ့နိုင်ငံသားရေးဝန်ကြီးဌာနကတော့မြန်မာနိုင်ငံရဲ့အခြေအနေဟာနိုင်ငံတကာငြိမ်းချမ်းရေးနဲ့လုံခြုံရေးပေါ်ထိခိုက်တက်ရောက်မှုမရှိဘဲပြည်တွင်းရေးသာဖြစ်တယ်လို့ထုတ်ပြန်ချက်ထုတ်ပြန်ပြီးကန့်ကွက်ထားပါတယ်။လုံခြုံရေးကောင်စီအနေနဲ့မြန်မာပြည်သူတွေရဲ့အသံတွေကိုနားထောင်လိမ့်မယ်လို့ယုံကြည်ကြောင်းလည်းဥကြုံမိုးထွန်းကပြောကြားခဲ့ပါတယ်။မြန်မာရေးကအာဆီယံနိုင်ငံတွေကိုအနှောက်အယှက်ဖြစ်နေတာထက်ဖိထုတ်ထားတာကပုံမသင့်လျော်တယ်လို့မလေးရှားဝန်ကြီးချုပ်ပြောတဲ့သတင်းကိုဆက်လက်ကြည့်ရအောင်ပါ။အာဆီယံဟာစစ်တပ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံကိုလက်ရှိကာလမှာအဖွဲ့ဝင်နိုင်ငံအဖြစ်ကနေဖိထုတ်ထားတဲ့ကြောင်းမလေးရှားဝန်ကြီးချုပ်အန်ဝါအင်ဘရာဟင်ကပြောပါရယ်။ထိုင်းနိုင်ငံသို့တရားဝင်ခီးစဉ်ရောက်ရှိနေစဉ်မလေးရှားဝန်ကြီးချုပ်ဟာမြန်မာချက်တဲကအာဆီယံနိုင်ငံတွေကိုအနှောက်အယှက်ဖြစ်နေသည်ထက်ဖဲထုတ်ထားသည်ကပုံမသင့်လျော်ကြောင်းပြောဆိုခဲ့တာဖြစ်ပါတယ်။ဝန်ကြီးချုပ်အန်ဝါဆိုလိုတဲ့အာဆီယံမှမြန်မာနိုင်ငံကိုဖဲထုတ်ရမည်ဆိုခြင်းမှာမြို့တော်အတိတ်ပဲစောင့်ဒီကိုတော့ရှင်းရှင်းလင်းလင်းမသိရပါဘူး။ဒါအပြင်မြန်မာစစ်ကောင်စီကပြည်သူတွေပေါ်ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်တွေကျူးလွန်နေတာကိုအစိုးရတအောင်ဖိအားပေးရေးအစီအမံအသစ်တွေချမှတ်ဆောင်ရွက်ဖို့အာဆီယံအဖွဲ့ဝင်နိုင်ငံတွေကိုမလေးရှားဝန်ကြီးချုပ်အန်ဝါကတိုက်တွန်းခဲ့ပါတယ်။ဖေဖော်ဝါရီလ9ရက်နေ့ကထိုင်းဝင်ကြီးချုပ်နဲ့တွေ့ဆုံချိန်မှာမလေးရှားဝင်ကြီးချုပ်ကစစ်တပ်အာဏာသိမ်းမှုတံခံနေရတဲ့မြန်မာပြည်တည်ငြိမ်အေးချမ်းရေးပေါ်ဆောင်ရမှာထိုင်းနိုင်ငံအနေနဲ့ကြီးမားတဲ့ခန်းကဏ္ဍကနေပါဝင်ဖို့တောင်းဆိုခဲ့ပါတယ်။ဒါအပြင်မြမအရေးဟာဒေတာတွင်းနိုင်ငံတွေမှာရိုက်ခတ်မှုတွေရှိနေတဲ့အတွက်အာဆီယံအနေနဲ့တညီတညွတ်တဲ့တုံ့ပြန်ဆောင်ရွက်ဖို့လည်းပြောကြားခဲ့ပါတယ်။အာဆီယံအဖွဲ့ဝင်9နိုင်ငံအကြားအမြင်သဘောထားကွဲလွဲမှုတွေရှိနေပြီးတော့အိန္ဒိယထိုင်းနိုင်ငံကစစ်ကောင်စီထိတ်တန့်ခေါင်းဆောင်အချို့နဲ့လူသိရှင်ကြားပိုပြီးထိတွေ့ဆက်ဆံမှုရှိနေပါတယ်။သို့သောမလေးရှားဟာစစ်ကောင်စီကိုပြင်းပြင်းထန်ထန်ဝေဖန်ထားပြီးနိုင်ငံသားရေးဝန်ကြီးဟောင်းဆိုင်ဖူဒင်အဗ်ဒူလာကလည်းအမျိုးသားညီညွတ်ရေးအစိုးရ NUG ကခေါင်းဆောင်တွေနဲ့လူသိရှင်ကြားတွေ့ဆုံဆွေးနွေးခဲ့ပါတယ်။မြန်မာနိုင်ငံရဲ့အခက်အခဲတွေကဒေသတွင်းမှာရှိတဲ့နိုင်ငံတွေပေါ်တက်ရောက်မှုများရှိနေရာ
ပြည်တွင်းရေးပြဿနာအဖြစ်အချိန်တန်ကြာသတ်မှတ်လို့မရနိုင်ကြောင်း၎င်းကပြောပါရယ်မလေးရှားဝန်ကြီးချုပ်အန်ဝါအီဘရာဟင်ကမလေးရှားနိုင်ငံဟာမြန်မာနိုင်ငံရင်းနဲ့ပတ်သက်ပြီးတက်ရောက်မှုတွေရင်ဆိုင်နေရတယ်မလေးရှားနိုင်ငံမှာမြန်မာနိုင်ငံသားဒုက္ခသည်2သိန်းလောက်ရှိနေတယ်မြန်မာနိုင်ငံနဲ့နယ်နိမိတ်ချင်းထိဆက်နေတဲ့ထိုင်းနိုင်ငံဟာလည်းတက်ရောက်မှုတွေကိုခံနေရတယ်လို့ပြောကြားခဲ့ပါရယ်အခြားသောအာဆီယံအဖွဲ့ဝင်နိုင်ငံများနဲ့အတူထိုင်းနဲ့မလေးရှားတို့ဟာမြန်မာနိုင်ငံအတွင်းကပြဿနာတွေကိုအနည်းဆုံးညှော့နယ်သွားစေဖို့အချိန်မြင့်ဆောင်ရွက်သင့်တယ်လို့လည်း၎င်းကဆိုပါတယ်။မလေးရှားဝန်ကြီးချုပ်ဟာပြီးခဲ့တဲ့နှစ်ကအာဏာရရှိခဲ့ပြီးနောက်ပထမဆုံးတရားဝင်ခီးစဉ်ဖြစ်ထိုင်းနိုင်ငံသို့ရောက်ရှိနေတာဖြစ်ပါတယ်။ထိုင်းဆိုရဟာမြန်မာဆဲအုပ်စုနဲ့ပုံမှန်ဆက်ဆံရေးကိုထိန်းသိမ်းခဲ့ကဆရာနာသိမ်းပြီးနောက်ပိုင်းမြန်မာပြည်တွင်းမှာမငြိမ်မသက်ဖြစ်ပြီးရက်ဆက်ကြမ်းကြုတ်မှုတွေကြုံတွေ့နေရတာတွေကိုကာကွယ်ပြောဆိုနေတဲ့အတွက်နိုင်ငံတကာရဲ့ဝေဖန်မှုတွေရင်ဆိုင်နေရတာဖြစ်ပါတယ်။အန်ဝါအီဘရာဟင်ဟာမလေးရှားဝန်ကြီးချုပ်ဖြစ်ပြီးခဲ့တဲ့နိုဝင်ဘာလကစတင်တာဝန်ယူခဲ့ပြီးနောက်အာဆီယံဖွဲ့ဝင်နိုင်ငံတွေကခေါင်းဆောင်တွေနဲ့တွေ့ဆုံဆွေးနွေးနေတာဖြစ်ပါတယ်။လက်ရှိမှာအာဆီယံထိပ်သီးညီလာခံတွေမှာအာဏာသိမ်းစစ်ကောင်စီထိပ်တန်းခေါင်းဆောင်တွေကိုတက်ရောက်ခွင့်မပေးဘဲနိုင်ငံရေးနဲ့မသက်ဆိုင်တဲ့ကိုယ်စားလှယ်တွေကိုအာဆီယံကဖိတ်ကြားထားပါတယ်။စစ်ကောင်စီဟာအရေးပေါ်ကာလကို6လတွင်းမြင့်သတ်မှတ်ခဲ့ပြီးဩဂတ်လမှာလေတရားဝင်ရွေးကောက်ပွဲကိုကျင်းပဖို့လှုံ့ဆော်နေတာဖြစ်ပါတယ်။အမေရိကန်နဲ့မဟာမိတ်တွေကမြန်မာနိုင်ငံအပေါ်အရေးယူပိတ်ဆို့မှုတွေကိုပုံမပြုတ်လုံနေချိန်မှာအာဏာသိမ်းကာလကိုတက်တန်းတိုးခဲ့တာလည်းဖြစ်ပါတယ်။တော်လိုင်းအောင်မြင်ဖို့အိန္ဒိယနိုင်ငံတွေနဲ့မဟာမိတ်ဆက်ဆံရေးတိစောက်ဖို့လိုတဲ့သတင်းအပြည့်အစုံကိုဆက်လက်ရှုစားကြပါရှင်။မြန်မာနိုင်ငံရဲ့ပြည်တွင်းရေးကိစ္စတွေဟာပထဝီနိုင်ငံရေးကိစ္စနဲ့လည်းတိုက်ရိုက်သက်ဆိုင်နေတာကြောင့်အိန္ဒိယနိုင်ငံတွေထဲမှာຫນွေဥဒေါ်လာရေးပေါ်မတူတဲ့သဘောထားထင်မြင်ချက်တွေရှိတာကိုနားလည်ပြီးလက်တွေ့ကြတဲ့တန်ကင်းတမန်ကင်းမူဝါဒတွေနဲ့ရှစ်ဆက်ဖို့လိုတယ်လို့ယူဆကြောင်းနဲ့အထူးသဖြင့်အိန္ဒိယနိုင်ငံတွေနဲ့မိတ်ဖက်နိုင်ငံတွေအဖြစ်အသွင်ပြောင်းတည်ဆောက်ရေးကိုလက်တွေ့ကျကျလှုံ့ဆော်ရမှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယာယီသမ္မတဒူဝါလရှိလကပြောကြားလိုက်ပါတယ်ဖေဖော်ဝါရီလ14ရက်နေ့ကပြုလုပ်တဲ့ NUG အစိုးရရဲ့6ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးမှာအခုလိုပြောကြားလိုက်တာဖြစ်ပြီးတော့အစည်းအဝေးကိုယာယီသမ္မတဒူဝါလရှိလာပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းတို့ပါဝင်ပြည်ထောင်စုဝန်ကြီးတွေဒုဝန်ကြီးတွေတက်ရောက်ခဲ့ကြတာဖြစ်ပါတယ်။ဒါအပြင်မြန်မာနဲ့ဘေကျင်းကက်လျက်နိုင်ငံတွေကိုကြည့်ရင်မတူတဲ့နိုင်ငံရေးစနစ်တွေကိုကျင့်သုံးတာတွေ့ရတဲ့အပြင်မတူညီတဲ့လူ့အဖွဲ့အစည်းနောက်ခံတွေရှိနေပြီးတော့ဒါတွေကိုနားလည်ပြီးလက်တွေ့နိုင်ငံရေးမှာအလုတ်ဖြစ်အောင်လှုပ်ဆောင်ရေးကိုတိုက်တွန်းလိုကြောင်းလည်းယာယီသမ္မတကပြောကြားခဲ့ပါတယ်။မြန်မာနိုင်ငံမှာတော့အကြမ်းဖက်ဆဲအုပ်စုကမတရားအာဏာသိမ်းယူထားတဲ့ကာလဟာနှစ်နှစ်ကျော်ကြာမြင့်လာပြီဖြစ်ကဒီကာလအတွင်းနိုင်ငံရေးမတည်ငြိမ်မှုတွေနဲ့အတူစီးပွားရေးလူမှုရေးကျန်းမာရေးပညာရေးကဏ္ဍတွေအသီးသီးမှာအဖက်ဖက်ကကြာဆင်းနေကြတာဖြစ်ပါတယ်။ဒါအပြင်အာဏာသိမ်းဆဲအုပ်စုရဲ့ပြည်သူလူထုအပေါ်အကြမ်းဖက်ဖိနှိပ်ဖမ်းဆီးတိုက်ခိုက်တပ်ဖြတ်နေမှုတွေကိုပြည်သူတရက်လုံးကအသက်ရှင်တန်ရေးအတွက်ခုခံကာကွယ်ပိုင်ခွင့်ရပြည်သူခုခံစစ်ကိုဆင်နွှဲနေကြပြီးနိုင်ငံအနှံ့အပြားကဒေသခံပြည်သူကာကွယ်ရေးတပ်တွေတိုင်းရင်းသားလက်နက်ကိုင်တပ်တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲတွေပြင်းထန်နေပါတယ်။ရွေးဦးတော်လည်နှစ်နှစ်ပြည့်ပြီလို့သုံးနှစ်တာကာလတည်းကိုရောက်ရှိလာပြီဖြစ်တာကြောင့်တည်ကြတဲ့နိုင်ငံရေးရလက်ထွက်ပေါ်အောင်ကြိုးပမ်းကြဖို့လိုကြောင်းNUG ယာယီသမ္မတဒူဝါလက်ရှိလက်ကပြောကြားထားပါတယ်။တော်လန်ရေးမှာရေဘူးရထင်မြင်ချက်တွေနဲ့ရှေ့ဆက်လို့မရကြောင်းနဲ့တိတိကျကျစုပ်ကိုင်ပြလို့ရမယ်။နိုင်ငံရေးရလက်တွေကိုပြည်သူတွေကိုပေးဖို့နဲ့လူထုနဲ့ယုံကြည်မှုတည်ဆောက်တဲ့အခါလက်တွေရလက်နဲ့စည်းရုံးမှုတွေကသာရေရှည်တည်တတ်တယ်ဆိုတာသိစေခြင်းကြောင့်ဒါကြောင့်လက်တွေနိုင်ငံရေးရလက်တွေနဲ့သာလူထုကိုစည်းရုံးကြဖို့ယာယီသမ္မတကပြောကြားခဲ့ပါတယ်။ဘလို့လက်တွေကြတဲ့စည်းရုံးမှုတွေလှုံ့ဆော်ဖို့ဆိုတဲ့အသေးစိတ်ညွှန်ကြားချက်တွေကိုတော့အဲ့ဒီထုတ်ပြန်ချက်မှာမတွေ့ရပါဘူး။ယာယီသမ္မတကအိန္ဒိယနိုင်ငံတချို့ကိုထည့်ပြောသွားပြီးဘယ်နိုင်ငံရဲ့လို့အတိအလင်းမပြောသွားပေမယ့်လက်ရှိမှာထိုင်းနိုင်ငံဟာစစ်ကောင်စီကိုတန်တမာခန့်အလွာပေးအပ်ထားတယ်လို့ထိုင်းစစ်တပ်ကအစိမ့်မြင့်ထိတ်တန့်အရာရှိတဦးကလည်းပြီးခဲ့တဲ့လကငပလီကိုလာရောက်ပြီးစစ်ကောင်ဆောင်မြောင်းနိုင်တဲ့တွေ့ဆုံထားပါတယ်။ဒါအပြင်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအိန္ဒိယကနိုင်ငံသားရေးဝင်ကြီးဌာနအတွင်းဝင်အဆင့်ရှိသူ2ဦးကလည်းမြန်မာနိုင်ငံကိုလာရောက်ခဲ့ကြပြီးစစ်ကောင်ဆောင်နဲ့စစ်ကောင်စီခန့်ဝင်ကြီးတချို့နဲ့လည်းတွေ့ဆုံခဲ့တာရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းက
Malaysia Wenjizo, Anwa Ibrahim Gale, Tai Wenjizo, Briot Chan Wutane, Patamazon Jane Twisson Yama, Anna Temudan Kenyare Myama Nangama, Dinye Ejam Muposang Naye Edwa, Tai Nanganga, Bumo Jimare Kanganagani, Bawin Bebu Pyota Kebare. There have not been any defense sales to Myanmar in recent years, and going forward, we will continue to behave in a responsible manner. Singapore ga Myanmar naingan do silat net ma yang cha da a chain cha myet mi phit de lo silat net yang cha mu pait pin chat ga a chou tat yaw mu shi ga de lo naingan cha ye win ji Vivian Balakrishnan ga February 14 ရက်နေ့မှာလွှတ်တော်သို့ပြောကြားခဲ့ပါတယ်။မြန်မာစစ်တပ်ရဲ့လက်နက်ထုတ်လုပ်မှုတွေအတွက်အထောက်အကူပြုနေတဲ့ကုန်ကျန်းတွေတင်ပို့ရမှာစင်ကာပူကုမ္ပဏီတွေကိုမဟာဗျူဟာမြောက်ဂျာကန်အဖြစ်အသုံးချတယ်လို့မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီရဲ့အစီရင်ခံစာနဲ့ပတ်သက်လို့လွှတ်တော်အမတ်ဒင်းနစ်တပ်ရဲ့မေးမြန်းချက်တစ်ခုကို Vivian Balakrishnan ကအခုလိုဖြေကြားခဲ့တာဖြစ်ပါတယ်။စစ်လက်နက်လွှဲပြောင်းပေးမှုတားမြစ်ချက်တွေကိုလိုက်နာခြင်းရှိမရှိအစီအခံစာကဖော်ပြထားတဲ့စင်ကာပူကုမ္ပဏီတွေကိုအာဏာပိုင်တွေကစစ်ဆေးမှုရှိမရှိကိုလည်းဒင်းနစ်တက်ကမေးမြန်းခဲ့ပါတယ်။စင်ကာပူကမြန်မာနိုင်ငံသို့စစ်လက်နက်တွေလွှဲပြောင်းပေးတာခွင့်မပြုဘူးလို့နိုင်ငံသားရေးဝန်ကြီးဌာနကဇန်နဝါရီလ18ရက်နေ့တုန်းကလည်းပြောကြားခဲ့ပါတယ်။မြန်မာနိုင်ငံဆိုင်ရာအထူးအကြံပေးကောင်စီကလည်းမကြာမီကထုတ်ပြန်ခဲ့တဲ့အစီအခံစာမှာဖော်ပြထားတဲ့စစ်လက်နက်ကိရိယာတွေထုတ်လုပ်ဖို့ကုန်ကျန်းတွေအပါအဝင်မြန်မာစစ်တပ်အတွက်ကုန်ကျန်းပစ္စည်းအများအများတင်ပို့ရမှာစင်ကာပူဟာအရေးပါတဲ့တဆင့်ခံနေရာဖြစ်ကြောင်းဖော်ပြချက်နဲ့ပတ်သက်ပြီးလွှတ်တော်အမတ်ဒန်နစ်တက်ရဲ့မေးမြန်းမှုကိုနိုင်ငံသားရေးဝန်ကြီးကရှင်းလင်းပြောကြားခဲ့တာဖြစ်ပါတယ်။အစီရင်ခံစာထဲမှာဆွဆွဲဖော်ပြထားတဲ့အချက်အလက်တွေဟာမြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလမတိုင်မီကတည်းကရှင်းနေပြီးသားစီးပွားရေးပတ်သက်မှုတွေသာဖြစ်တယ်လို့နိုင်ငံသားရေးဝင်ကြီးဌာနကဖြေရှင်းထားပါတယ်။ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေကနေမြန်မာနိုင်ငံကိုလက်နက်တင်ပို့အယောင်ချရေးကန့်သက်ပိတ်ဆို့ဖို့အဆိုပြုချက်ကိုလည်းကုလသမဂ္ဂအထွေထွေညီလာခံမှာစင်ကာပူကထောက်ခံပေးပေးခဲ့ကြောင်းဒေါက်တာဘလော့ခရစ်လန်ကပြောခဲ့ပါတယ်။အခုလက်ရှိမှာဆိုရင်လည်းမြန်မာနိုင်ငံကိုကာကွယ်ရေးဆိုင်ရာလက်နက်ပစ္စည်းတွေတင်ပို့လွှဲပြောင်းအယောင်ချတာတွေတားမြစ်ထားတယ်လို့သွင်းကုန်ထုတ်ကုန်စည်းရင်မှာအဲ့ဒီပစ္စည်းတွေပါလာတာနဲ့တားဆီးလိုက်ပါတယ်။အရက်သုံးပစ္စည်းကိရိယာတွေဆိုရင်လည်းစစ်ဘက်လက်နက်သုံးကိရိယာဖြင့်ပြောင်းလဲသုံးချနိုင်တယ်လို့တန်တရားရှိတာနဲ့တားဆီးလိုက်တာပါပဲလို့ဒေါက်တာဘလော့ခရစ်နန်ကပြန်လည်ဖြေကြားခဲ့ပါတယ်။မြန်မာနိုင်ငံကိုကာကွယ်ရေးဆိုင်ရာလက်နက်ပစ္စည်းတွေတင်ပို့ရောင်းချတာတွေမလုပ်ဘူးလို့စင်ကာပူကပြောနေပေမယ့်စစ်ကောင်စီအတွက်စစ်လက်နက်တွေစစ်လေယာဉ်တွေနဲ့ဆက်ဆက်ပစ္စည်းတွေလေယာဉ်စီစတာတွေကိုဝယ်ယူရမှာမြန်မာဆဲအုပ်စုနဲ့ဆက်နွယ်နေတဲ့စင်ကာပူအခြေစိုက်ကုမ္ပဏီတွေပါဝင်ပတ်သက်နေကြတာဖြစ်ပါတယ်။မြန်မာစစ်တပ်ဟာလုံခြုံရေးကောင်စီအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့တရုတ်နဲ့ရုရှားကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့အိန္ဒိယ၊ဘယ်လာရုစ်၊ယူကရိန်း၊အစ္စရေးဆာဗီးယားပါကစ္စတန်နဲ့တောင်ကိုရီးယားနိုင်ငံတွေစီကနေလက်နက်ပစ္စည်းတွေဝယ်ယူရရှိနေတယ်လို့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအထူးကိုယ်စားလှယ်မစ္စတာတွန်အန်ဒရူးရဲ့2022ခုနှစ်ဖေဖော်ဝါရီလကထုတ်တဲ့အစီရင်ခံစာမှာဖော်ပြခဲ့ပါတယ်။ဖေဖော်ဝါရီလ23ရက်နေ့ကပြုလုပ်တဲ့မြန်မာစစ်ကောင်စီရဲ့ရင်းနှီးမြှုပ်နှံမှုကော်မရှင်အစည်းအဝေးတည်ထုတ်ပြန်ချက်မှာတော့2023ခုနှစ်ဇန်နဝါရီလကုန်ထိမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုအများဆုံးနိုင်ငံ3နိုင်ငံဟာစင်ကာပူ၊တရုတ်နဲ့ထိုင်းနိုင်ငံတို့ဖြစ်တယ်လို့ဖော်ပြထားပါတယ်။အာဏာသိမ်းစစ်ကောင်စီဟာစစ်လက်နက်တွေသုံးပြီးအရက်သားပြည်သူတွေကိုတတ်ဖြတ်တာလူခွင့်ရေးချိုးဖောက်တာတွေကျူးလွန်နေတာကြောင့်ဒီကုမ္ပဏီကြီးတွေအနေနဲ့စစ်ကောင်စီနဲ့စီးပွားရေးလုပ်နေတာတွေကိုချက်ချင်းရပ်တန့်ဖို့လဲတောင်းဆိုထားပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်နိုင်ငံတကာကဒဏ်ခတ်ပိတ်ဆို့မှုတွေပြုလုပ်နေပေမယ့်မြန်မာစစ်တပ်ဟာအဲ့ဒီလိုဒဏ်ခတ်ပိတ်ဆို့မှုတွေလက်နက်ရောင်းဝယ်ရေးပိတ်ဆို့မှုတွေကိုတောင်းခံနိုင်ဖို့ပြည်တွင်းမှာကိုယ်ပိုင်လက်နက်ထုတ်နိုင်တဲ့စက်ရုံတွေကိုငွေကြေးအမြောက်အများသုံးပြီးနှစ်ပေါင်းများစွာကလေးကတိစောက်ထားတယ်လို့ကုလအရာရှိဟောင်းတွေကထောက်ပြထားကြပါတယ်။အခုတော့တပတ်အတွင်းထုတ်လွှင့်ခဲ့တဲ့နိုင်ငံတကာသတင်းတွေကစိတ်ဝင်စားဖွယ်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်ပေးမှာပါ။နိုင်ငံတကာသတင်းတွေကိုတော့ကိုနေဦးမောင်ကတင်ဆက်ပေးသွားမှာပါ။တရုတ်နိုင်ငံအတွင်းကိုဖြတ်ကျော်ဝင်ရောက်ခဲ့တဲ့မိုးပြံပူပေါင်းတွေကိစ္စကိုစုံစမ်းစစ်ဆေးဖို့အမေရိကန်ကိုတရုတ်ပြောတဲ့သတင်းကိုကြည့်ရအောင်ပါ။
တရုတ်ရဲ့လေပိုင်တဲ့အတွင်းကိုအမေရိကန်မိုးပြန်ဘူပေါင်းများကျူးကျော်ဝင်ရောက်ခဲ့ကြောင်းပေကျင်းကအခိုင်အမာဆွတ်ဆွဲထားပြီးယင်းကိစ္စအပေါ်တိတိကျကျစုံစမ်းစစ်ဆေးဖို့အမေရိကန်ကိုတရုတ်ကဖေဖော်ဝါရီလ14ရက်အင်္ဂါနေ့ကတိုက်တွန်းလိုက်ပါတယ်။အမေရိကန်ကတရုတ်သူလူမိုးပြန်ဘူပေါင်းတစ်ခုကိုပြစ်ချခဲ့ပြီးနောက်ဝါရှင်တန်နဲ့ပေကျင်းအစိုးရတွေကြားဆက်ဆံရေးတွေရုတ်ရက်တဲမာလာခဲ့ပြီးရွေချက်မရှိဘဲလမ်းကြောင်းမှာဝင်ရောက်လာတဲ့မိုးလေဝသစောင့်ကြည့်ရေးဘူပေါင်းဖြစ်ကြောင်းတရုတ်ကအခိုင်အမာပြောဆိုခဲ့ပါတယ်။အဲ့ဒီနောက်ပိုင်းအမေရိကန်ကတရုတ်ပစ္စည်းတွေလို့မပြောပေမဲ့မြောက်အမေရိကမှာအမြင်မသိအရာဝတ္ထုအများအပြားကိုဝေဟင်ကနေပြစ်ချခဲ့ပါတယ်။အမေရိကန်ဟာမနစ်ကတရုတ်လေးပိုင်းနဲ့တဲကိုမိုးပြံဘူပေါင်း10လုံးထံမှနေလွတ်တင်ခဲ့တယ်ဆိုတဲ့ဆွတ်ဆွဲချက်တွေကိုပေကျင်းကအင်္ဂါနေ့မှာနှစ်ဆတိုးဆွတ်ဆွဲခဲ့ပါတယ်။အမေရိကန်ဟာတရုတ်နဲ့အခြားနိုင်ငံတွေရဲ့ဝေဟင်ပိုင်းတဲ့အတွင်းတို့အမြင့်ပြံဘူပေါင်းတွေ10ချိန်ထက်မနည်းဆေလွတ်ခဲ့ပြီးကဘာပတ်ပြန်တမ်းမှုတွေပြစ်လွတ်ခဲ့တယ်လို့နိုင်ငံရေးဌာနပြောခွင့်ရဝမ်ဝင်ပင်ကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။အမေရိကန်ဘက်ကဒီကိစ္စကိုတိတိကျကျစုံစမ်းစစ်ဆေးပြီးတရုတ်ကိုရှင်းပြတဲ့နယ်လို့သူကဆက်ပြောပါတယ်။ပူတင်မပါတဲ့ရုရှားနိုင်ငံထူထောင်လို့ရတယ်လို့မော်စကိုကစွန့်ခွာခဲ့ရသူတွေပြောတဲ့သတင်းကိုတင်ဆက်ပေးမှာပါ။ဆာနီယာဂါလီမိုဘာကစစ်ပွဲဆဆခြင်းသူမရဲ့ခင်ပွန်းဖြစ်သူကိုရုရှားကနေထွက်ခွာစေခဲ့ပြီးမကြမီမှာသူမလည်းလိုက်သွားခဲ့ပါတယ်။အသက်29နှစ်အရွယ်သူမဟာရုရှားနဲ့ယူကရိန်းဝတ္ထုစာအုပ်တွေစီတန်းထားတဲ့အစ္စတန်ဘူကအသက်ဆက်ဆက်သူမရဲ့စာအုပ်ဆိုင်မှာလွန်ခဲ့တဲ့တနက်ခင်းကတိုင်းပြည်ကနေစွန့်ခွာခဲ့ရတဲ့အကြောင်းကိုပြန်ပြောင်းပြောပြခဲ့ပါတယ်။ режим не пойдёт, и война не кончится, возвращаться нельзя. ကျမတို့ပြန်နိုင်မလားဆိုတာကိုနေ့တိုင်းတွေးမိပါတယ်လို့တူရကီနိုင်ငံရဲ့ခင်မီတဲ့မျိုးတော်ကတခန်းခွဲစာရှိသူမရဲ့ဆိုင်မှာပြောပြခဲ့ပါတယ်။ဒါပေမဲ့ဒီအစိုးရပြုတ်ကျပြီးစစ်ကြီးပြီးသွားမှပဲပြန်ပစ်မှာပါလို့သူမကဆက်ပြောပါတယ်။ယူကရိန်းကိုကျူးကျော်ပြီးအနောက်ကမ္ဘာကိုထိတ်တဲရင်ဆိုင်ဖို့သမ္မတဗလာဒီမီယာပူတင်ရဲ့ဆုံးဖြတ်ချက်ကိုတုံ့ပြန်တဲ့အနေနဲ့ရုရှားနိုင်ငံသားတသန်းနေပါဟာသူမနေတူနိုင်ငံကနေစွန့်ခွာခဲ့ကြတယ်လို့ယူဆရပါတယ်။သူတို့ဟာဆိုဗီယက်နိုင်ငံဟောင်းတွေနဲ့တူရကီလိုခီးသွွားပေါ်ယူတဲ့နိုင်ငံတွေမှာရုရှားရက်ကွက်များဖြစ်ပေါ်လာတဲ့ထိအောင်အစုလိုက်အပြုံလိုက်ထွက်ပြေးခဲ့ကြတာဖြစ်ပါတယ်။သူတို့ဟာငယ်ရွယ်တက်ကြွပြီးယူကရိန်းနိုင်ငံရဲ့ကရုတ်ကျင်းတွေထဲမှာတည်ဆုံရမယ့်အစားရုပ်ရှင်အမှုပညာတွေဖန်တီးလိုသူတွေဖြစ်တာနဲ့အညီသူတို့နားမလည်တဲ့စစ်ပွဲကနေထွက်ပြေးခဲ့ကြသူတွေဖြစ်ပါတယ်။2035ခုနှစ်မှာဒက်စီကာရီရောင်းချမှုကိုအဆုံးသတ်ဖို့ဥရောပပါလီမန်မဲခွဲဆုံးဖြတ်တဲ့တဲ့မှာအပြည့်အစုံကိုဆက်လက်ယူဆကြပါရှင်။ဥရောပပါလီမန်က2035ခုနှစ်မှာကာဗွန်ထုတ်လွှတ်တဲ့ဒက်စီနဲ့ဒီဇယ်ကားတွေထုတ်လုပ်ရောင်းချမှုကိုတားမြစ်ဖို့ဖေဖော်ဝါရီလ14ရက်အင်္ဂါနေ့ကမဲခွဲဆုံးဖြတ်ခဲ့ပြီးဥပဒေပြုရေးအတွက်နောက်ဆုံးအတားအဆီးကိုရှင်းလင်းခဲ့ပါတယ်။ EU အဖွဲ့ဝင်နိုင်ငံတွေဟာအဆိုပါဥပဒေကိုအတည်ပြုထားခဲ့ပြီးဖြစ်ပေမဲ့ပါလီမန်ရဲ့အကြီးဆုံးအဖွဲ့အစည်းဖြစ်တဲ့ရှေးယိုဇွဲပါလီမန်အမတ်တွေရဲ့စန့်ကျင်မှုတွေကိုကြော်ဖြတ်ပြီးယခုအခါမှာဥပဒေတရက်အဖြစ်တရားဝင်အတည်ပြုနိုင်တော့မှာဖြစ်ပါတယ်။ဆိုပါဥပဒေမူကြမ်းကိုထောက်ခံသူတွေကဒါဟာဥရောပကားထုတ်လုပ်သူတွေကိုကာဗွန်ထုတ်လုပ်မှုလုံးဝကင်းစင်တဲ့လျှက်စစ်ကားများထုတ်လုပ်ဖို့အချိန်ကာလကိုရှင်းရှင်းလင်းလင်းသတ်မှတ်ပေးလိုက်ခြင်းဖြစ်တယ်လို့ဆိုပါတယ်။ဒီဥပဒေမူကြမ်းဟာ2050ခုနှစ်မှာဖန်လောင်းဒဏ်ငွေထုတ်လုပ်မှုလုံးဝကင်းစင်တဲ့စီးပွားရေးဖြစ်လာစေဖို့ဥရောပသမဂ္ဂရဲ့အလန်းကျယ်တဲ့အစီအစဉ်ကိုပံ့ပိုးပေးမှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ကနေဒီနှစ်ကုန်ထိအောင်တရုတ်နိုင်ငံကလျှက်စစ်ကားအမျိုးအစားပေါင်း80ကိုနိုင်ငံတကာဈေးကွက်စီပို့ဆောင်နိုင်ခဲ့ပြီဆိုတာကိုသတိပေးပါရစေလို့ EU ဒုဥက္ကဋ္ဌဖရန်တင်မန်မန်ကပါလီမန်ကိုသတိပေးလိုက်ပါတယ်။ဒီဥပဒေမူကြမ်းကို stretch bar ချညီလာခံမှာထောက်ခံမဲ269မဲကြားနေမဲ21မဲနဲ့အတည်ပြုနိုင်ခဲ့တာဖြစ်ပါတယ်။အခုတော့တပတ်အတွင်းထုတ်လွှင့်ခဲ့တဲ့စီးပွားရေးသတင်းတွေထဲကစိတ်ဝင်စားဖွယ်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်လိုပါတယ်။စီးပွားရေးသတင်းတွေကိုလည်းမရွှေကြီးကပဲတင်ဆက်ပြီးတော့မှာပါ။အာနာသိမ့်ပြီးတဲ့နောက်တရားမဝင်ညီရှာတူဖော်မှုတွေမြင့်တက်လာပြီး2022ခုနှစ်အတွင်းတရုတ်ကိုကန်ဒေါ်လာတန်400ကျော်ဖို့တင်ပို့ခဲ့တဲ့သတင်းမှာ2018ခုနှစ်ကတရုတ်တို့ညီရှာတင်ပို့မှုအမေရိကန်ဒေါ်လာတန်90ခန့်ရှိခဲ့ပေမဲ့လည်းစစ်တပ်ကအာနာသိမ့်ပြီးနောက်မှာတော့တရားဝင်မြေရှားတူဖော်မှုများမြင့်တက်လာကောင်း2021ခုနှစ်မှာဒေါ်လာတန်း900ကျော်အထိရှိခဲ့ပါတယ်။လွန်ခဲ့တဲ့2022ခုနှစ်အတွင်းမြန်မာနိုင်ငံဘက်ကနေတရုတ်နိုင်ငံသို့မြေရှားသတ္တုတင်ပို့မှုအမေရိကန်ဒေါ်လာတန်း400ကျော်ဖို့ရှိခဲ့ကြောင်းဒီဇင်ဘာလကထုတ်ပြန်တဲ့တရုတ်အစိုးရရဲ့အကောက်ခွန်ဆိုင်ရာအချက်အလက်တွေမှဖော်ပြထားပါတယ်။
ယနေ့ခေတ်စားနေတဲ့လျှက်စစ်ကားများအပါအဝင်အဖို့တန်အီလက်ထရောနစ်ပစ္စည်းတွေနဲ့စစ်ဘက်ဆိုင်ရာအရေးကြီးကိရိယာများထုတ်လုပ်ရမှာမရှိမဖြစ်အရေးပါတဲ့မြေရှားတပ်တူကိုတရုတ်နိုင်ငံနဲ့ထိစပ်နေတဲ့မြန်မာနိုင်ငံမြောက်ဖြားပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှတူဖော်တွေ့ရှိရပါတယ်။2022ခုနှစ်မှာမြန်မာနိုင်ငံဘက်မှတရုတ်နိုင်ငံဘက်သို့မြေရှားတင်ပို့မှုတန်ချိန်3000ခန့်ထိရှိခဲ့ပြီးစုစုပေါင်းတင်သွင်းမှုရဲ့90ရာခိုင်နှုန်းဖြစ်တယ်လို့ရှန်ဟိုင်းတပ်တုဈေးကွက် SMM ရဲ့ပြီးခဲ့တဲ့ဇန်နဝါရီလအတွင်းစီးရင်တွေရသိရပါတယ်။လူခွေရချိုးဖောက်မှုတွေကြဲကြဲပြန့်ပြန့်ကျူးလွန်နေတဲ့မြန်မာစစ်တပ်ဟာဒီတပ်တူတူဖော်မှုနဲ့ထုတ်လုပ်ရောင်းချရေးကနေအကျိုးအမြတ်ရနေပါတယ်လို့ Global Witness ဘွဲ့မှတာဝန်ရှိသူက2021ခုနှစ်နှစ်ကုန်ပိုင်းမှာထုတ်ဖော်ပြောဆိုခဲ့ပါတယ်။စစ်ကောင်စီရဲ့နိုင်ငံပိုင်သတင်းစာကနေတစ်စစ်ထုတ်ပြန်ချက်တွေအရ2022ခုနှစ်ဧပြီလကနေယခုနှစ်ဇန်နဝါရီလကုန်အထိပြပပုတ်ကုန်ဝင်ဝင်များတဲ့မှာတရားစာတကဏ္ဍကနေဒေါ်လာ235တန်းကျော်ရရှိထားတယ်လို့တွေ့ရပါတယ်။ကမ္ဘာမြေရှားတပ်တုဈေးကွက်တွေကိုစိုးမိုးထားတဲ့တရုတ်နိုင်ငံမှာနှစ်စဉ်ဈေးကွက်လိုအပ်ချက် 17 ရာခိုင်နှုန်းအထိမြင့်တက်နေတယ်လို့တရုတ်တပ်တုဈေးကွက်သုတေသန website ဆာမီနာတစ်ခုကဖော်ပြထားပါတယ်။ဈေးကွက်လိုအပ်ချက်အရတရုတ်နိုင်ငံမှာမြေရှားတပ်တုကိုအကြီးအကျယ်တူဖို့ထုတ်လုပ်ခဲ့ရတဘာဝပတ်ဝန်းကျင်ထိခိုက်ပျက်စီးကဓာတုအစိတ်သိမ့်မှုတွေကြောင့်ကျေးရွာတွေမှာအယိုးကင်ဆာ၊အရေပြားကင်ဆာ၊အဆုတ်ကင်ဆာတို့အပြင်အသက်ရှူလမ်းကြောင်းနဲ့ဆိုင်တဲ့ရောဂါဖြစ်ပွားမှုတွေမြင့်တက်ခဲ့ပါတယ်။ဒါကြောင့်တရုတ်အစိုးရကပြည်တွင်းမှာမြေရှားတပ်တုထုတ်လုပ်မှုကိုကန့်တက်ခဲ့ရာရလက်အနေနဲ့မြေရှားတပ်တုတူဖော်သူအများအပြားဟာထိတ်ချုပ်မှုနည်းပါးတဲ့မြန်မာနိုင်ငံဘက်သို့ပြောင်းရွှေ့ရောက်ရှိလာကြပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်မြန်မာနိုင်ငံမြောက်ဖြားပိုင်းမှာမြေရှားတပ်တုတူဖော်မှုတွေဟာတိတိတတ်တာများပြားလာကကောင်းကင်ဓာတ်ပုံတွေရကချင်ပြည်နယ်ဗမောက်ဒေသမန်စီနဲ့လွယ်ကျဲတို့မှာမြေရှားတပ်တုတူဖော်တဲ့နေရာတွေကိုတွေ့ရှိရပါတယ်။တကြော့ပြန်ဆီယာနာသိမ်းမှုနဲ့အတူအရှိန်မြင့်တက်လာတဲ့လက်နက်ကင်ပြိပခါတွေကြောင့်တရားစာတထုတ်ယူခြင်းတွေဟာအထိမ့်ဆုံးမဲ့ကြီးထွားလာတယ်လို့မြန်မာနိုင်ငံဆိုင်ရာဌာနတိုင်းသားများမဟာမိတ်အင်အားစု ABIPA ကပြီးခဲ့တဲ့နိုဝင်ဘာလအတွင်းကအစည်းအဝေးခန်းစာထုတ်ပြန်ခဲ့ပါတယ်။တရုတ်နိုင်ငံဟာကမ္ဘာမြေရှားတပ်တုဈေးကွက်ကိုစိုးမိုးထားပြီး2022ခုနှစ်မှာနိုင်ငံတကာသို့မြေရှားတပ်တုတင်ပို့မှုဒေါ်လာ35ဘီလီယံအထိရှိခဲ့ကအဓိကအားဖြင့်ဂျပန်နဲ့အမေရိကန်တို့တင်ပို့ရောင်းချနေခြင်းဖြစ်ကပြီးခဲ့တဲ့ဒီဇင်ဘာလတလထဲမှာပင်တန်ချိန်4900ကျော်ရှိကြောင်းရှန်ဟိုင်းတပ်တုဈေးကွက်ရဲ့အချက်အလက်တွေအရသိရပါတယ်မြေရှားတပ်တုအများဆုံးထုတ်လုပ်တင်ပို့နေတဲ့တရုတ်နိုင်ငံအတွင်းကိုမြန်မာနိုင်ငံကထွက်ရှိတဲ့မြေရှားတပ်တုတွေဟာနှစ်စဉ်တိုးမြင့်ရောက်ရှိနေပါတယ်ဗြိတိန်ခြေဆိုင် Global Witness ဖွဲ့ရဲ့ပြီးခဲ့တဲ့နှစ်ဩဂတ်လအတွင်းထုတ်ပြန်တဲ့အစီရင်ခံစာအရ2019ခုနှစ်ကနေ2021ခုနှစ်အတွင်းမြန်မာနိုင်ငံမှတရုတ်နိုင်ငံသို့မြေရှားတပ်တုတန်ချိန်3400ကျော်ရောက်ရှိကတန်ဖိုးအပြင်ဒေါ်လာ1ဘီလီယံခန့်ရှိတယ်လို့ဆိုထားပါတယ်စင်ကာပူတရုတ်နဲ့ထိုင်းနိုင်ငံတို့ကအများဆုံးယင်းနှိမ့်မြုပ်နှံမှုပြုလုပ်ထားပြီးတော့ပြည်စစ်ကဏ္ဍအပါအဝင်ယင်းနှိမ့်မြုပ်နှံမှုလုပ်ငန်းသစ်၈ခုကိုစက္ကစကခွင့်ပြုပေးတဲ့တရင်ကိုရှုစားကြပါရှင်။မြန်မာနိုင်ငံမှာစင်ကာပူတရုတ်နဲ့ထိုင်းနိုင်ငံတို့ကအများဆုံးယင်းနှိမ့်မြုပ်နှံမှုပြုလုပ်ထားပြီးလျှက်စစ်ကဏ္ဍအပါအဝင်ယင်းနှိမ့်မြုပ်နှံမှုလုပ်ငန်းအသစ်၈ခုကိုစစ်ကောင်စီကထပ်မံခွင့်ပြုပေးခဲ့ကြောင်းသိရပါဗါတယ်။2023ခုနှစ်ဇန်နဝါရီလကုန်အထိမြန်မာနိုင်ငံမှာယင်းနှိမ့်မြုပ်နှံထားတဲ့နိုင်ငံဒေသပေါင်း52ခုအနက်စင်ကာပူနိုင်ငံတရုတ်နိုင်ငံနဲ့ထိုင်းနိုင်ငံတို့မှအများဆုံးယင်းနှိမ့်မြုပ်နှံမှုပြုလုပ်ထားကြောင်းမြန်မာနိုင်ငံယင်းနှိမ့်မြုပ်နှံမှုကော်မရှင်ကပြောပါရယ်စီးပွားရေးကဏ္ဍ12ခုအနက်အများဆုံးယင်းနှိမ့်မြုပ်နှံထားတဲ့ကဏ္ဍတွေကတော့လျှက်စစ်ကဏ္ဍမှာစုစုပေါင်းယင်းနှိမ့်မြုပ်နှံမှုရဲ့ 28.33% ရာခိုင်နှုန်းရေနံနဲ့သဘာဝတံငွေကဏ္ဍမှာစုစုပေါင်းယင်းနှိမ့်မြုပ်နှံမှုရဲ့ 24.63% ရာခိုင်နှုန်းရှိကြောင်းသိရပါရယ်ဒါအပြင်စက်မှုကဏ္ဍမှာလည်းစုစုပေါင်းယင်းနှိမ့်မြုပ်နှံမှုရဲ့14.34%ရာခိုင်နှုန်းဖြစ်မှာအများဆုံးယင်းနှိမ့်မြုပ်နှံထားကြောင်းစစ်ကောင်စီရဲ့ယင်းနှိမ့်မြုပ်နှံမှုကော်မရှင်ကဆိုပါတယ်စစ်ကောင်စီရဲ့မြန်မာနိုင်ငံယင်းနှိမ့်မြုပ်နှံမှုကော်မရှင်ရဲ့ဖေဖော်ဝါရီလ13ရက်နေ့ကပြုလုပ်ခဲ့တဲ့အစည်းအဝေးကနေလျှက်စစ်ပို့ဆောင်ဆက်သွယ်ရေးရင်းနှံတဲ့သဘာဝတံငွေစက်မှုဟိုတယ်နဲ့ခရီးသွားဝန်ဆောင်မှုစတဲ့ကဏ္ဍ၈ခုအတွက်ယင်းနှိမ့်မြုပ်နှံမှုလုပ်ငန်းအသစ်၈ခုကိုခွင့်ပြုပေးခဲ့တာဖြစ်ပါတယ်၎င်းလုပ်ငန်းတွေရဲ့ယင်းနှိမ့်မြုပ်နှံမှုပမာဏမှာAmerican dollar 143.634 တန်းနဲ့ငွေကျပ်98,388.39 တန်းရှိကြောင်းသိရပြီ
ပြည်တွင်းအလုတ်ကိုင်အခွင့်အလမ်းပေါင်း1384ခုကိုဖန်တီးပေးနိုင်မှာဖြစ်ကြောင်းကော်မရှင်ကဆိုထားပါတယ်။တစ်ဖက်မှာလည်းအာဏာသိမ်းမှုဆန့်ကျင်ရေးတော်လှန်ရေးအင်အားစုတွေကတော့နိုင်ငံတကာအနေနဲ့စစ်ကောင်စီနဲ့စီးပွားရေးအရလက်တွဲဆောင်ရွက်တာတွေမပြုလုပ်ဖို့တိုက်တွန်းနေကြသလိုကမ္ဘာနာမည်ကြီးရေနံနဲ့တဘာဝတံငွေလုပ်ငန်းတချို့ကလည်းပြည်တွင်းကနေပြန်လည်ထွက်ခွာတာတွေရှိထားပါတယ်။အခုရက်ပိုင်းတွင်မှာလည်းအမေရိကန်ရေနံကုမ္ပဏီ Chevron ကရေနာကန်လွန်တဘာဝတံငွေတွင်စီမံကိန်းမှာပါဝင်နေ၎င်းရဲ့ပိုင်ဆိုင်မှုရှယ်ယာတွေကိုကနေဒါကုမ္ပဏီတစ်ခုထံရောင်းချဖို့သဘောတူညီခဲ့ပါတယ်။ရေနာစီမံကိန်းရဲ့ထိပ်တန်းရင်းနှီးမြှုပ်နှံသူတဦးဖြစ်တဲ့ Total Energies က၎င်းရဲ့အစုရှယ်ယာတွေကိုစွန့်လွတ်ပြီး2022ခုနှစ်ဇူလိုင်လမှာမြန်မာနိုင်ငံကနေအလုံးစုံရုပ်သိမ်းချောင်းကျင်းညာခဲ့တာဖြစ်ပါတယ်။American Union Company Chartmore မြန်မာပြည်ကနေထွက်ခွာပြီးပိုင်ဆိုင်မှုအလုံးကနေဒါကုမ္ပဏီ MTI တို့ရောင်းချရတဲ့တဲ့မှာ American Union Company Chevron က၎င်းပိုင်ဆိုင်တဲ့အစုရှယ်ယာအလုံးကိုကနေဒါကုမ္ပဏီ MTI တို့ရောင်းချဖို့သဘောတူလိုက်ပြီးမြန်မာနိုင်ငံကနေလုံးဝထွက်ခွာသွားခဲ့ပြီဖြစ်ပါတယ်2021ခုနှစ်ဆ ਿਆ နာသိမ်းမှုဖြစ်ပွားပြီးနောက် Chevron အပါအဝင်အခြားရေနံကုမ္ပဏီတွေဟာမြန်မာနိုင်ငံကနေထွက်ခွာမယ်လို့ဆုံးဖြတ်ခဲ့ကြပြီးတော့တနည်းအကြမ်းမှာအခုလိုသဘောတူညီမှုရရှိခဲ့တာဖြစ်ပါတယ်။ Chevron ဟာမြန်မာနိုင်ငံမှာလူခွေရေးချိုးဖောက်မှုတွေကိုပြစ်တင်ရှုံချခဲ့ပါတယ်။ဝေပမာဏဖော်ပြထားခြင်းမရှိပဲရေနာစီမံကိန်းမှာရှိတဲ့၎င်းရဲ့အစုရှယ်ယာ 41.1% ခိုင်နှုန်းကို MTI ရဲ့လုပ်ငန်းခွဲတစ်ခုထံသို့ရောင်းချရန်သဘောတူညီခဲ့ကြောင်း Chevron ကုမ္ပဏီကတောက်ကြားနေမှာပြောကြားခဲ့ပါတယ်။ရေနာစီမံကိန်းမှာတဘာဝတန်ငွေကိုမြန်မာနိုင်ငံအတွက်အသုံးပြုရနေထိုင်းနိုင်ငံတို့တင်ပို့ရန်အတွက်ကပလီပင်လယ်ပြင်မှာထုတ်လုပ်နေတဲ့စီမံကိန်းဖြစ်ပါတယ်။ရခိုင်ကရေနာစီမံကိန်းမှာ Chevron ရဲ့ပိုင်ဆိုင်မှုမှာ28ရာခိုင်နှုန်းသာရှိခဲ့ပေမဲ့လည်းနောက်ပိုင်းမှာ 41.4 ရာခိုင်နှုန်းထိရှိလာခဲ့ပြီးစစ်ဆိုးရ8000နဲ့သို့တန်းငွေရောင်းရငွေတွေရှော့ချရန်ရည်ရွယ်ခဲ့ပါတယ်။ရေနာရဲ့ရှယ်ယာအများစုကိုပိုင်ဆိုင်ထားတဲ့ပြင်သစ်ရေနံကုမ္ပဏီကြီး Total Energies ကလည်းပြီးခဲ့တဲ့ဇူလိုင်လမှာ၎င်းရဲ့ပိုင်ဆိုင်မှုအားလုံးကိုရောင်းချကမြန်မာနိုင်ငံကနေထွက်ခွာသွားခဲ့ပါတယ်။ရေနာတဘာဝတံငွေစီမံကိန်းမှာနိုင်ငံပိုင် MOGE မြန်မာရေနံနဲ့တဘာဝတံငွေလုပ်ငန်းနဲ့ပြည်ပကုမ္ပဏီများအကျိုးတူလုပ်ကိုင်နေတဲ့စီမံကိန်းဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးမြန်မာနိုင်ငံပိုင်မြန်မာရေနံနဲ့တဘာဝတံငွေလုပ်ငန်းကိုစီးပွားရေးပိတ်ဆို့ဆန့်ကျင်ဖို့ကနေဒါနဲ့ UK တို့ကို Justice for Myanmar အဖွဲ့ကတောင်းဆိုလိုက်ပါတယ်။အခုလို American ကုမ္ပဏီထွက်ခွာသွားခဲ့ပြီးနောက်ရေနာစီမံကိန်းမှာမြမရေနံနဲ့တဘာဝတံငွေလုပ်ငန်းကပိုင်ဆိုင်မှုအများဆုံးရှိလာမှာဖြစ်သလိုကမ်းလွန်တဘာဝတံငွေလုပ်ငန်းမှာလည်းစိတ်တိုင်းကျခြေလဲခွင့်ပုံမူရရှိသွားမှာဖြစ်တာကိုလူခွင့်ရေးအဖွဲ့တွေကစိုးရိမ်နေကြပါတယ်။ Chevron ရဲ့ပိုင်ဆိုင်မှုတွေကိုဝယ်ယူလိုက်တဲ့ Admonton ဟာ UK ပိုင်း Bermuda ဒေသအခြေစိုက်ဖြစ်ပြီး UK ကချမှတ်ထားတဲ့မြမနိုင်ငံပေါ်စီးပွားရေးပိတ်ဆို့မှုတွေကိုလိုက်နာဆောင်ရွက်ခဲ့ပါတယ်။မြို့တော်ပင်စိုးစိမ်ကောင်းမှုမြမရေနံနဲ့တဘာဝတံငွေလုပ်ငန်းကိုတော့ကနေဒါကရော UK ကပါစီးပွားရေးပိတ်ဆို့မှုမရှိသေးတာကြောင့်စစ်ကောင်စီဟာရေနံနဲ့တဘာဝတံငွေကနေအကျိုးအမြတ်ဆက်လက်ရရှိနေဦးမှာဖြစ်တယ်လို့လေလာသူတွေကပြောပါတယ်။ပြီးခဲ့တဲ့ရက်သက်တစ်ပတ်အတွင်းမှာလည်းမြမရေနံနဲ့တဘာဝတံငွေလုပ်ငန်း MOG ကိုစီးပွားရေးတံခတ်ပိတ်ဆို့ဖို့နဲ့သူတို့နိုင်ငံအခြေဆိုင်ကုမ္ပဏီတွေကနေမြမဆရာနာရှင်တွေကိုငွေကြေးထောက်ပံ့မှုမရှိစေရန်တားမြစ်ဖို့ကနေဒါဆိုးရနဲ့ UK ဆိုးရကို Justice for Myanmar ကတောင်းဆိုခဲ့ပါသေးတယ်။လျှက်စစ်တအားအခက်အခဲဆက်ရှိနေမယ်လို့စစ်ကောင်ဆောင်ပြောတဲ့သတင်းကိုတင်ဆက်ပေးပါရမယ်။လျှက်စစ်တအားရရှိရေးနဲ့ဆက်လျင်းပြီးမြန်မာနိုင်ငံအနေနဲ့လက်ရှိမှာလျှက်စစ်တအားအခက်အခဲရှိနေအောင်မယ်လို့အာဏာသိမ်းစစ်ကောင်ဆောင်မင်းအောင်လှိုင်ကရှင်းလုပ်ငန်းစဉ်လမ်းညွှန်မှာကြားမှုတွင်ထည့်သွင်းပြောကြားခဲ့ပါတယ်။ဒါကြောင့်မိမိအနေနဲ့နေစစ်တအားထုတ်လုပ်ရေးစီမံကိန်းတွေကိုခွင့်ပြုပေးလျက်ရှိတယ်လို့လဲဆိုပါတယ်။2025ခုနှစ်မှာအတက်နိုင်ဆုံးနိုင်ငံတော်ရဲ့တအားလိုအပ်ချက်ကိုအပြည့်အဝမဟုတ်ပေမဲ့ရာဂိုင်းနှုန်းမြင့်မြင့်မမပြည့်မီအောင်စီစဉ်ဆောင်ရွက်နေတယ်လို့လဲဆက်ပြောပါတယ်။တိုင်းနဲ့ပြည်နယ်တွေမှာဒေသအစီအစဉ်နဲ့တအားထုတ်လုပ်ရေးလုပ်ငန်းတွေကိုစူးစမ်းဆောင်ရွက်စီလိုပြီးစပားထွက်ရှိလို့စပကုန်လောင်စာနဲ့ထုတ်လုပ်တဲ့လျက်စစ်ဆိုလာလျက်စစ်နဲ့လျှက်လျက်စစ်တို့ကိုဆောင်ရွက်ကြဖို့လဲတိုက်တွန်းထားပါတယ်။ပို့ဆောင်ရေးစနစ်ကိုလျှက်စစ်သုံးဆွဲတဲ့ပို့ဆောင်ရေးစနစ်ဖြစ်စေဖို့မဖြစ်မနေဆောင်ရွက်သွားမှာဖြစ်ပြီးလျှက်စစ်ကသုံးဆွဲမှုကိုအောင်မြင်အောင်ဆောင်ရွက်သွားမယ်လို့လဲစစ်ကောင်းဆောင်ကပြောကြားသွားပါသေးတယ်။လျှက်စစ်ကတင်သွင်းခွင့်ပြုတဲ့နေရာမှာ
စိတ်ဝင်စားမှုတွေနဲ့ကံလန်းမှုတွေရှိနေပြီးရေသွေးကောင်းမွန်တဲ့လျှက်စစ်ကားတွေတွင်တွင်ကြဲကြဲသုံးဆွဲနိုင်စေဖို့ကြီးကျယ်ရေးအဖွဲ့တွေကအလေးထားပြီးစနစ်တကျဆောင်ရွက်သွားကြဖို့လည်းအတည်ပြုထားပါတယ်။လက်ရှိရန်ကုန်နေပြည်တော်အမြန်လန်းနဲ့လမ်းဟောင်းတို့မှာအာသွင်းယုံတွေဆောက်လုပ်နေပြီးနေပြည်တော်မန္တလေးလမ်း၊လာရှိုးလမ်း၊မော်လမြိုင်လမ်းနဲ့ကရင်ပြည်နယ်တွေမှာတိုးချက်ဆောက်လုပ်မယ်လို့လည်းဆိုပါတယ်။အမေရိကန်ဒေါ်လာစီးထွက်မှုကိုထိန်းချုပ်ဖို့အတွက်ကားတင်သွင်းမှုပိတ်ပင်ထားတဲ့စစ်ကောင်စီဟာနိုင်ငံအတွင်းဓာတ်ပုံမှန်မပေးနိုင်သည့်တိုင်လျှက်စစ်ကားတင်သွင်းမှုကိုဦးစားပေးခွင့်ပြုရန်စီစဉ်နေတာဖြစ်ပါတယ်။လက်ရှိမှာတော့လျှက်စစ်မီးရရှိမှုအခက်အခဲကြောင့်အသေးစားအလက်စားလုပ်ငန်းအများစုဟာလုပ်ငန်းလျှော့ချရတာတွေရှိနေသလိုတချို့လုပ်ငန်းတွေကတော့လျှက်စစ်မီးအခြေအနေကြောင့်လုပ်ငန်းပုံမှန်မလဲပတ်နိုင်တဲ့အထိအလုပ်တွေရနာထားရတယ်လို့ SME လုပ်ငန်းရှင်တွေကဆိုကြပါဗျ။ဒါအပြင်အလုပ်လုပ်ကင်ရမှာလဲလျှက်စစ်မီးကိုတစ်ဆက်တည်းရရှိမှာမဟုတ်ပဲအချိန်ပိုင်းနဲ့ခြားပြီးရရှိမှာဖြစ်တဲ့အတွက်လုပ်ငန်းလည်ပတ်ဖို့အခက်အခဲရှိသလိုမိဆက်ကြီးတွေအသုံးပြုပြီးလည်ပတ်နေရတဲ့အတွက်လည်းကုန်ကျစရိတ်ပုံမှုမြင့်တက်လာနိုင်တယ်လို့ဆိုကြပါဗျ။လျှက်စစ်မီးဟာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းအရင်လိုပုံမှန်မရရှိတော့ပဲမကြာခဏပြတ်တောက်မှုတွေဖြစ်ပေါ်နေသလိုအချိန်ပိုင်းနဲ့အလဲကျဖြန့်ဝေပေးမယ်လို့ကြေညာထားပေမဲ့အချိန်မှန်ကန်မှုမရှိတာကြောင့်လည်းအခက်တွေ့နေရတာဖြစ်ပါတယ်။ကမ္ဘာပိုင်းရဲ့ပြီးခဲ့တဲ့ဇန်နဝါရီလ30ရက်နေ့ကထုတ်ပြန်တဲ့အစီရင်ခံစာအရမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ပြည်ပခါတွေစိုးဝါတဲ့လျှက်စစ်မီးပြတ်တောက်မှုတွေနဲ့မူဝါဒအပြောင်းအလဲတွေကြောင့်လည်းမြမစီးပွားရေးပေါ်စိုးဝါတဲ့တက်ရောက်မှုတွေဆက်ရှိနေပြီးတော့လူတဦးချင်းရဲ့ GDP ဟာကိုဗစ်ကာလမတိုင်မီကာလအောက်7300ကျိုင်းလုံးရောက်ရှိနေတယ်လို့ဆိုထားပါတယ် Weekend News Roundup တပတ်အတွင်းသတင်းအစီအစဉ်ကိုရှုစားခဲ့ကြရတာပါဒီတပတ်အတွက်အစီအစဉ်ကိုဒီမရင်ရနာခွင့်ပြုပါကြည့်ရှုအားပေးခဲ့ကြပရိသတ်တဦးတယောက်ချင်းစီကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်